马给你，把咱们把老生的爷，我弄着了。好着嘞，本来呀，你路没有的呀，有啊，六级片的呀，这路，这个从俺路刚没有，怎么怎么加加，怎么的新的刚好没有啊，六级片嘛。哦，新啊，这马哥，有啊，六级片的，我们拿了真的啦，哥。对吧？这马哥哩，有啊，六阿罗啊，对面他的有啊，六级。好了，对面他的啦。好的。我们阿里有的你有啦，你自家面面里睇，喏，后面就家我都亏下这么慢呢。新这马哥亏呢，奶奶不好啦。但是你侬没有亏了，我包交没有。哎，这里不是啦，不是在交都这么羡慕着呢。是他们家还是这边找哪里啦？找哪边了？你把路线。在哪边呢？在哪边了？啊，从侬那边呢？跑偏的家了那边啊，那么一毛不留不来呢，面路来么高嘛？哦，你不留表的？哦，就那咱偏的了，不知道吧？哎，不留表来找嘞。啊，偏啊，偏人收嘛屋里。路里也没皮带裤的，亏里没皮带裤。哎呀，没有路标站的，没牌的，没有筹码了，毛不？俺没牌的了，俺有筹码给他呗。我赔筹码了，不要变了吧。毛利，毛利就是钱嘛，哪来的了？毛毛利亏干你了，毛利，到旁边毛利要了路地了。亏干你了的，叫嘛没标的。怎么的？不是呢？不是在叫猪猪呗？哼，哎呀。鸭皮，哎，哎呦，八皮了没？不，这皮呗，木了，皮你没看嘞？我嘞，我摘不完了没有？龙我没看嘞，你路龙没洗，该没洗我嘛？龙我进没要呢，还要？没摘摘的家没我进没有没？谁看了不留表来站哦？啊，龙说啦，路窄龙的啦，啊，龙没洗啦嘛，土家的。哦，哎，够蛮好的啦。可怜可怜，毛利毛利呢？喵 baby 咯，毛 baby 在看你的脚吗？谢楠，都表多了，慢点来表演。毛利哎，毛利别搞叫了，妈妈爸的，妈妈别叫了，毛利没跑过了。啊，来来叫毛利。好 ，OK OK OK， 那都靠前了，叫了，妈妈别搞爸的了，到那时候叫了爸去了，变来后面。毛利。你哪书包里啊？喂，爸爸来嘞！多大穿的？你哩，多多个威廉啊，怎么样？怎么？怎么样？说的好不是嘛？那不是嘛？说的蛤蟆外表里的，这样哩，这个。哦，对比对比，他别都把他表来嘛，妈妈对呀。还把他表嘛哩？俺把妈妈表不？多个啊，多个啊，幺六九出来那里，苗庄苗庄片里的店。但是我先拍拍来，用路基路路压了呗哈。对吧？你这个要嘛的，路基的边越路啊，俺越看来欧嘛，俺路基片嘛，电路要边个偷他来欧嘛。嗯。孩子们。行。你好讲对了。对。啊，俺爸妈没表的，你也别讲对了。不，怎么样？想为了对的路标。哎，那别讲对了，哎，不嘛不对嘞。对。啊，表的好讲，为啊，出来讲。对呀对呀，我母亲阿娘呢，就去看到屋里了哒。我算你要了，我收下吧，我不赔。哦，怎么？俺老弟表姐还没留呢，俺我谢谢我为爸妈写完表呢，俺你讲你自己来打牌表。不嘞，陪陪弟姐来留，怎么样？谁在哪里表表呢？还有？爸妈谁在哪里呢？你俺你讲对了没啦？哎，俺你讲我微微个想，喏，爸妈现在是在搞模糊，啊，老没事，干没事，啊，那个地里就不，俺你讲的老王八蛋呢？不要了，俺老弟表嘛好吧？哦。
ငါပြောမယ်ဒီမဲ့နောက်တခါသွားရင်လာရင်နဲ့များလေလမ်းမှာအဲ့ဒီကောင်နဲ့မွေပွေးနဲ့တွေ့တယ်ဆိုရင်တော့အဲ့ဒီကောင်ရှောင်ပလိုက်စားမွေပွေးနောက်တားလိုက်သွားတော်တော်တမင်းမွေခဲခါရမှာပေါ့တပည့်ရလဲမွေစိတ်ထဆာလို့ရှင့်လူစိတ်ကပါတော်အောင်မှာအဲ့ဒါရတာလည်းရှိတယ်ဟဲ့ဘယ်ချုပ်လို့လဲဟဲ့ဟုတ်မှနားမယ်ဝင်ဝင်ရှာရှိတယ်အဲ့ဒီကောင်နဲ့မပတ်သက်နဲ့ဆိုငါပြောထားပြီးသားတော့နည်းလုံးဝမပတ်သက်နဲ့ပတ်သက်လို့ရှင့်ငါသတ်ပါတော့နည်းဟုတ်အင်းလုံးတွေဘာကြီးလှုပ်တာနည်းဘာမှလုံးစရာမရှိနဲ့ကြမ်းဖန်ရှိလိုက်နော်လုံးစရာတည်းတပုံကြီးပဲအိမ်မှာဘာမှမရှိရင်တပြက်စီးနဲ့သွားဟာလေတော့ပူစီကိုမနိုင်တာနဲ့ဝီရောပိုက်ရှာနေတယ်တိတာပဲဟောဘာအေးဦးပြန်ပြောတော့ကအဲ့ဝတ်အဲ့ဝတ်ရှိတာရေလုံးလို့ကဟောမလေးမေအားတော့တားကိုရွာထဲသွားလိုက်မယ်သွားလေဘသူကတားနေလို့မင်းရတယ်ခုမှဒီသားလေးတယောက်လို့ရှိတော့နည်းနည်းပါးပါးဂယူးမဆက်ဘူးဟောနင်စားချင်တဲ့စားသွားချင်တဲ့သွားနေရတော့ငါဒီတဲ့ပုံပြီးဂယူးဆိုင်ငါကောင်းမတင်ထားရုံပဲရှိတော့တယ်မင်းကပြောလိုက်ရင်ဒီတိုင်းကြီးပဲခုသားလေးဘာတွေလိုအပ်နေလဲဆိုတာလည်းမတွေးပေဘူးမင်းကဘာတွေလိုအပ်နေလို့လဲပတ်စံမောမေပတ်စံပတ်စံပတ်စံဘာလို့မလို့လဲပါစံပါဆိုမင်းကတုံးဖို့ပေါ့အမလေးတော်ပတ်ဆက်ကိုအလကားတုံးဖြုံနေအောင်တွင်းထဲထွက်တာမဟုတ်ဘူးဩတွင်းထဲထွက်တာမဟုတ်ဆိုလဲတားသိပါတယ်ပတ်ဆက်ဒီချင်းထဲမှာရှိရဲ့ဟဲ့ဒါဈေးရောက်ရမယ်အရင်ကြီးထိလို့မရဘူးဘာဖြစ်မလဲတော့မုံမိုးပေးပါနော်ဩမပေးနိုင်ဘူးပတ်ဆက်လကားရတာမဟုတ်ဘူးလို့ပြောနေတယ်လေအမေနော်အဖေကြတော့ဂူးဆိုင်တယ်ကျွန်တော်ကြတော့ဂူးမဆိုင်ဘူးမနေ့တော့အဖေတွေပစိုးတခွင်းဝယ်ပြတာတားသိရဲ့နော်နေ့ဖေပစိုးရနေမဲ့ယူဝင်နေတာလေအဲ့ဒါကြောင့်ငါ့ကိုဝယ်ပေးတာပေါ့နင်ရလေဖေးဦးတော်လိုက်ပြီးမနာလို့ဖြစ်နေမင်းတို့ကခွဲခြားခွဲခြားလုပ်ကောင်းဝီယာနေုံနေပြန်ကြည့်စမ်းဖြည့်စရာမလိုပါဘူးအချောတယ်အေးမအေးနဲ့တူလို့ချောပြီမဲ့နေကလက်ကြောမတင်တာခက်တယ်အလုပ်လေးပါလေလုပ်ပါတော့လာနေရဲ့လုပ်အားကောင်းလေငါဝမ်းသာရတယ်ကြိုင်ပြီးသုံးချင်လို့ပါမေတော့လုပ်ပါမယ်မေလောဆိုတော့မဟုတ်ဘူးလေးပြေးပါနော်မင်းနော်နေမတော့လုပ်လို့ပါလေပြောလုပ်ပါမယ်လို့ပြောပြီးမေရောမင်းရှာမမိုးတော့အရန်ကြာတာကော့ကိုဝမ်းတော့မယူနေအဲ့ဒါအရင်နေဟာဆိုလုပ်လို့ပြီးမေပြန်ဆက်မယ်ခုလို့ယူသွားတယ်ဟုတ်ကဲ好厉害的叫什么看来的哦。啊。亚的乌鲁里的布雷达瓜不如面皮的没地方啊没瓜的马里没记得搞的有啊欧洲的啊就说乌鲁里的了妈妈。啊搞了我不要来搞了啊。啊好。嗯明白了该做了。啊好的哩我啊你也能够不要你的。မင်းငါရွာလူကြီးဖြစ်တာအခုထိမနာလူဖြစ်နေတော့မလားဟဲ့ဟောမောင်စိမင်းလူကြီးဖြစ်တော့ငါဘာမှမနာလူဖြစ်စရာအကြောင်းမရှိဘူးဟာကောင်ကဟုတ်ပါဘူးကွာငါရွာလူကြီးဖြစ်သွားတော့ငါမင်းကသွေးဦးသွေးရဲနဲ့ဖြစ်နေလို့အခုလေငါရွာလူကြီးဖြစ်တာကိုမင်းကခရောင်ကဒန်းနေလျှောက်ပြောနေသလားလူပါဘာမှငါဘက်ကသွေးဦးသွေးရဲနဲ့ဖြစ်စရာအကြောင်းမရှိဘူးခရောင်ကဒန်းလည်းမဖြစ်ဘူးမင်းသာဒီနေရာရောက်လူကြီးဖြစ်သွားလို့မင်းထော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 င်းနဲ့မြောက်ကြောက်မြောက်ကြောက်ဖြစ်နေတာပဲဟာကောင်ရဲ့အဲ့ဒါငါရွာလူကြီးဖြစ်တာပါဆန်းလေတရွာလူကငါ့ကိုသဘောကျလို့ထောက်ခံကြလို့ငါရွာလူကြီးဖြစ်နေတာမင်းကိုဘသူမှသဘောမကျလို့မထောက်ခံလို့မင်းကဘာမှမဖြစ်တာငါကဒီနေရာကိုထိုက်ထိုက်တန်တန်ရထားတာဘာခေါင်ရအေးပါအေးပါမင်းကရည်တော်ရည်နယ်လေးသိတယ်အေးပါရည်ထားပါရည်ထားပါမင်းလည်းတော့ရည်ထားအောင်ပေါ့ကွာရည်မှာရည်မှာငါဘလောက်ထိရည်မလဲဆိုတော့မင်းတသက်လုံးထိုင်ကြည့်မင်းမသိမရှိထိုင်ကြည့်ငါအားရပါရကိုရည်နေဦးပါရည်နေရည်နေနော်မင်းအခုရောက်နေတဲ့နေရာသာကြာကြာလေးမြဲပါဒီဆိုပြီးမင်းဆူတောင်းနေစမ်းမယ်ဘာခေါ့ငါဆူတောင်းစရာမလိုဘူးဆူတောင်းပြည့်ပြီးသားမင်းရတာငါနေရာကိုလိုချင်နေလို့အဲ့ဒီလိုနေရာမျိုးရပါစေဆိုပြီးမင်းဖះမှနေတိုင်းဆူတောင်းဆူတောင်းလည်းပြည့်မှာမဟုတ်ပါဘူးဘာခေါ့ညာအေးပေါ့ကွာအေးပါအေးပါမင်းမိုးကောင်းတော့တော့ရွာထောင်းပေါ့ကွာဟဲ့တနေ့ကျရင်မင်းနေရာငါရောက်ကိုရောက်မှာကွာငါလူကြီးဖြစ်အောင်မှာဘာခေါ့မင်းခုတည်းလက်မလျှော်သေးဘူးလားဘယ်တော့မှမလျှော်ဘူးဘယ်တော့မှမလျှော်ဘူးလက်မလျှော်ဘူးကွာနော်ဒီမှာငါသာလူကြီးဖြစ်လို့ရတော့လေမင်းတို့အောင်မနီအောင်ဆုံးသတိသာထားတော့မယ်လို့ဘာခေါဘာခေါတနာစရာကောင်းလို့ကအေးအေးမင်းငါလိုနေရာရအောင်မင်းနေတိုင်းနေတယ်ဘုရားမထိုင်တိုင်းပြောဆူတောင်းအချိန်နဲ့အကြာကြီးတနေ့ကိုတနေ့ကထိုင်ပြီးဆူတောင်းအေးဆူတောင်းဆူတောင်းနဲ့လည်းထိုင်လာများပြောခင်ဗျာအပူပူတွေပေါက်လာဦးမယ်နော်ဆရာကိုလေးပေါ့လေးလေးမျိုးဆောင်ထားဘာခေါရေးဟာဗာသိလေးမျိုးပေါ့မင်းဘာမှပြောကြမလို့အော်မအော်လူပါလူပါလူကြီးတွေဖြစ်ကားရှိတဲ့ဒင်းကငါ့ကိုအလုံးလုံးသွားတယ်မတွေ့မဲငါလူကြီးပြင်းမင်းတို့မောင်တော်မနေအောင်ဆိုတော့အမုံကြိတ်ပြင်းမဲအတော်အင်ဂျင်နဲ့တွေ့နေလေအင်ဂျင်
喂呀，你不要变了嘞。我不要变了，你要别当了嘞。啊，可把谁当了？还是找人家来补你们的债。嗨，没骗把我。哎，我怎么骗嘛嘞？他被对路线疏开嘛不？他被也骂他嘞，你那么不带呀我嘞？你也对俺来骂说路线，俺老母是干么事？我家面把对嘞就不我嘞。哦，老弟嘞没包哈，连表我被俺来压掉，我没事哟。俺们表吧，他被表了。还是你俺们两个表不呢？表吧，给俺表也说路线哦，你也把别忙不路嘞。俺你有钱的呀嘞？恁天天到嘛出来包哈，恁天天到路线，俺们没恁家买到嘛包。你也是个有福的，我一直在那表你啊，宝莉。哎嘞，我嘛一直在那表我有，你有抢了呀？比如你现在皮要我两个，他比抢我嘛呗哈。哎呦，我们出吧，我再看那皮皮咋办嘞？哈，你还可嘛呗？一直在那表，我过几天皮皮家了，我身上有嘛不？我们身上往里了哈，我两脚的时候，我就看那皮来往了。嘿嘿嘿，那个猪，那个来皮，你努力要把地路让皮来家一宝莉，哈啦，英俊，你对面。你对没？这个小屋里把缸掉了，你看全弄不了漏掉了，怎么进来的？你上进来吧，你看全弄漏了，对。难做呢，皮皮姐了，我得查身上号码哦，皮皮你有直播间了吗？好的。我那边直播间怎么了？你直播间我没留啊。嘿，皮皮直播间我留样么啦？皮皮直播间你应该帮拍留样嘛不？我身上来有没？我是不加入我们身上玩了呢？哎呦，给，我多了没？嘿，我拿上来买了哦。我来地来没变嘛哩？他说来比哟，你赢多？哎吧，多少来多少没？加油，我们现在来呢。哎吧。白没一两年嘞，英姐，你还真个叫拉拉拉呢，这是话嘿，咦，你爱罗拉拉罗嘞，为啥你有这单是骗人的嘛不？好吧，嘿，英姐，好你阿嘞，为啥你那个干来的安逸嘞呢？你话又想多你阿嘞？嘿，没那边阿嘞，为啥说讲来也是人呢？哼，俺屋里做路线的，都不来听的，你来答应你家，你走，大龙。你叫我妈管你。哦，嘞。哦，我来给侬。OK， 没问题。哎，哥，我来给你来过来。你坐来。我不背。哎呀，妈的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 ，妈对呗，老太把你骗的了，表达。对，爸爸上面都骗着，骗没骗没骗着呢，都俺来对你那路都表的没骗。那表没。哎表。骗着我嘞。骗着我。为啥说来讲嘞？来也是人。都你要骗你当兵，对呀，没弄。哎呀，我当当当你那天过年，我给我塞给你，俺这个真的好了。好吧。哎呦喂，老太把你塞给你了，一种表彰我好。哦，俺也是骗的嘞，是哪里？哈，我哎，那天哪，都那边来人，那个他这不来骗的，骗我嘛的了。妈妈想提拉些羊来处理啊！我们就把羊毛了耶。哪里能买？毛里在咱们嘞。啊，我哩，
အမေကအပြင်းဆုံးအမြန်ပြန်လာတယ်အဲကြောင့်အိမ်ပြန်မလို့ဟုတ်လားအဲ့ဒါမမလိုက်မှာပေါ့တာလာမလိုက်နဲ့မမလိုက်ဘူးရင်ကြာနေဦးမယ်မမရဟိုအိမ်ပြန်နောက်ကျရင်လေမမကစူဝင်စူဦးမှာအခမသိရင်ကျွန်တော်ရိုက်ပါရိုက်ဦးမှာမောင်လေးကလည်းမမစူရင်မမရှိပြေမမလိုက်ပို့တဲ့ခါကျတော့မမကပေစုတော့မလဲလို့မမလိုက်ပို့မယ်လားလာလာဟောခုမှသတိရပြီဟိုဟာလေကျွန်တော်ကဟိုအိမ်မပြန်သေးဘူးဘယ်မှာပို့လဲအဖေခိုင်းတာရှိသေးတယ်အဲ့ဒါလေးတွားလို့အောင်မယ်တွားရမောင်လေးတေဟိုဖေခိုင်းလည်းမမလိုက်မယ်မောင်လေးတောက်လည်းစိတ်မချပါဘူးလိုက်ပို့မယ်နော်โอ้ทุกข์ว่ะเว้ยหลุดทวาหลุลาล้างนี้บ่มามาพ่นเมียเนี่ยแหละลุ้นเลยเนาะอกุตลอดตั้งไงมะเร็งเนี่ยแหละโหหน้าจาไล่ดีหน้าจาไล่เนี่ยจาเนี่ยล่ะอยู่ดูไม่ชิ่เมนดูชิ่อุราคาชิ่บาสกาเปาะเลยชิ่หลุซี้สกาเปาะเนาะชิ่ก็ลุ้นได้พี่เนาะโอ้งาหลุซี้สกาเปาะล่ะเลยหลุจี้ปิปิงาอำมันโหเมนตาไดย้อล่ะเลยวินเนี่ยนินโนอ่ะล้างเลยกองนี้มาซวยล้างยันล้างเนี่ยအဲ့ဘာတွေ့တော့ငါဟိုးစကပုံတော်သွားသတိရတယ်။ဘာစကပုံလဲဦးလေး။နှအိုမျက်နှုတ်ကြာ။မှန်လိုက်တော့ဦးလေး။မောင်လေးဘာမှန်တော့လဲမမောက်ပြောတာလေ။မောင်လေးကလည်းဦးလေးပြောတာမှန်တာပဲလေ။ကိုကိစ္စကိုရှင်းတော့ကျွန်တော်တို့တစ်ပြီဗျ။မောင်လေးဟဲ့မောင်လေးမောင်လေးမောင်လေးနဲ့အသက်တိုင်းကြီးတော့မြည်ဖွားတော့ရှိတယ်နဲ့ဟာ။ဒီမှာဥပကောင်ရှင်ပြောနေတဲ့လူကဘာတူလဲဆာရှင်မသိဘူးလား။ဒီရွာကလူကြီးရဲ့ညီမနော်။ရှင်ပြောတာဆိုတာစိတ်ကျင်းမှာ။ဟုတ်မယ်နေရပါလေငါအခုလိုပြောလိုက်တော့အနာဘောဒုတ်ကြလို့နာရာဟုတ်ကဲ့ငါတော့မှန်တာပြောမှာပဲဘာဖြစ်တော့ဟမ်ဒီစမ်းမအောင်ကျွန်မစဉ်းစားမိတယ်ဒီလားရှင်လေးကျွန်မကများစိတ်ဝင်စားနေတာမသိဘူးနော်ဟာငါကဟုတ်တယ်လေမင်းကိုဟုတ်တယ်လေစိတ်ဝင်စားတယ်ဟုတ်တယ်လေဖျားဖျားဘာဖျားဖျားလေဒီမှာကျွန်မအစီအပြေရဲ့ချိန်တိုင်းရှင်ရောက်လာပြီးတော့လေကတ်ထရက်ရက်လေးရှင်လှုပ်နေတာလေအော်အဲ့ဒီလိုငါကနင်းကိုစိတ်ဝင်စားနေတယ်လို့ထင်တယ်ပေါ့ဟုတ်တယ်ဖျားဖျားဖြစ်မှာပြီလေဟာလွန်ခဲ့တဲ့ခုနှစ်နှစ်လောက်ကတည်းကလေသွေးဆုံးထားတဲ့ရုပ်ကြီးတို့ကငါစိတ်ဝင်စားမလားဟဲ့ကျွန်မတော်လာချင်တာပြီနော်ရှင်လာဟဲ့ဟဲ့ဘာပါလဲသူကဟာတော့ဟဲ့မာဟာကြောင်မဟင်ကျွန်တော်အောက်ချုပ်နေတဲ့လူကြီးတွေအမျိုးတွေအဲ့လိုပဲမသိအောင်ခေါ်ခေါ်လှုပ်သွားတာလားဟုတ်လားအင်းကြီးအင်းကြီးအင်းကြီးပါပဲ။ဩ၊ဒုက္ခမဟုတ်ပါဟာ၊ဒုက္ခပါဟာ၊ဒုက္ခ၊ဒုက္ခ။ရှောက်ပြောမနေနဲ့။ဟိုနေ့ကလေဝေယံတဲ့စကားပြောတာကိုဖေဖေကသိသွားလို့အဆုခံနေရတယ်။ဟုတ်လား။ဟုတ်တယ်။ဘယ်လိုသိသွားလဲ။ဘယ်လိုလို့သိမှာလဲ။ဤတုံဆွဲကောင်းမှာပေါ့။အယုံလာပြီးဖေဖေကိုအတုထောင်လို့ဝါရလေ။ဟောဒီမင်းမတော့တွေ့ဦးမယ်။သူနဲ့တွေ့တာနောက်မှာအခုရင်ပြင်းပြင်းပြန်တော့ချဖေဖေပြန်လာလို့ရှိရင်ပြဿနာရှာခံနေရအောင်မယ်။အဲ့ကိစ္စတော့လုံးဝမပူနဲ့။ဘာလို့လဲ။ဘာဖြစ်လို့လဲဆိုတော့ရွာရဲ့အဖြူကြီးဒေါပူစီကိုသိတယ်မလား။เออไอ้ไอ้ปู่อีดอปูซีเนี่ยเอ็นจิ้นอ่ะไปเนี่ยยัวเลยมาเชิงตื่นนี่จ้าล่ะฮะเนี่ยเนาะไม่หอดตาดิชอบပြောมานี่แหละง่าเผียเลยดียัวแล้วมาဆိုလို့ရှင်ยัวตูကြီးอ่ะดอปูซีโหลงมาฉิโลยาไม่หอบง่าตะเกยပြောနေတာฮะง่าโกเรนตุ่ยเกยราอืมนี่หอกก็หอกแหละฟะเปียอ่ะเลยดอปูซีเนี่ยตุ่ยโลရှင်อเมียยันผิดနေจ้าราอ๋อเนี่ยแหละยันผิดไล่เปลี่ยนฉิไล่ဆိုแล้วสาวนี่จ้าอู้เลยมะเอ๊ะอ่ะตูเนี่ยอฉิซ้านနေจ้านี่มาบ่ฮะဟုတ်ပါဟုတ်ရလားငါနေလိမ်ပြောပါမလားဟာနင်းရလေဟိုအကိစ္စနဲ့ပတ်သက်ပြောလေငါ့ကိုပြန်ချစ်ပါလားဘာမှလည်းမစားရဘူးဟေ့မင်းဘာလာလောက်တာလဲအမေဘာလာလောက်တာတော့ဆိုနေငါသမီးနာကတ်တယ်လာတာဒီဘက်တာမင်းဒီဘက်လာမင်းဒီမှာဘာလာလောက်တာလဲငါအိမ်ကိုမင်းဘာလာလောက်တာလဲဟာဟာအကျလမ်းကြုံလို့ဝင်နှုတ်ဆက်တာဟာဟေ့နှုတ်ဆက်ဟိုချမ်းပေါက်ကနှုတ်ဆက်လို့ကွာဘာမှအိမ်နဲ့ဒီမင်းလာစရာအကြောင်းမရှိဘူးဖေမင်းအဲ့ဒါအသာထားအောင်ဖေဖေကသမီးမေးစရာရှိရဟိုဘာမင်းမလဲမင်းဖေတော့ဘူးစိနေတွေ့ခဲ့တယ်သူ။အာတွေ့ခဲ့တာပေါ့။ဘယ်ရမလဲ။ဖေကတွေ့တာနဲ့လေအလုံးကြီးတွေနဲ့ကိုပြစ်ချလိုက်တာ။ဟုတ်ပါဘူးဖေ။ကိုတည်းရောမထောက်ဘူး။ဟောငါသမီးရလေဒါမျိုးဆိုတာအသိပဲမလို့လေ။အချိန်မီဖြစ်တတ်တာပဲ။ဟုတ်တယ်မလား။ဖေဖေမရှက်မသမီးရှက်တယ်လို့။ဟာဘာရှက်စရာရှိတော့ငါသမီးကလည်းဒုက္ခပါ။ဖေရွာထဲမှာတော့ဘူးစိနေတွေ့တယ်သူ။ဟမ်။ချိန်တွေ့တယ်။အဲ့လေ။ဟာတလောက်ရွတ်သွားနေတိုင်းနဲ့ငါချိန်တွေ့မလား။အဲ့ဒါဘာသူပြောလဲ။သူပြောတာလေဖေဖေရတော့ဘူးစိနေချိန်တွေ့တယ်ဆိုပြီးတော့။ဟာဟေ့ကော။ဝီယာမင်းဘလို့ပြောလိုက်တာလဲငါသမီးလေးကိုကျွန်တော်ပြောတာဟိုဒေါပူစီနဲ့ဦးလေးနဲ့ဟိုတွေ့ခဲ့တယ်လေတွေ့တာပါငါသမီးကလေဟုတ်ဘူး तू ကဖေဖေနဲ့ချိန်တွေ့ရလို့ပြောတာဟဲ့မင်းကချိန်ပါသေးတယ်ချိန်ပါသေးတယ်ငါသမီးပြောတာမှမင်းအဲ့လိုပြောလားအဲ့ဒါနောက်တာချစ်လို့စားတာတော့ဖေဟုတ်တော့ဟုတ်ပါငါသားဟဲ့တော့ပြန်ပြီမင်းလေမင်းငါအလေးမှာအဖေဖေနဲ့ဝင်ဝင်ကစ်တယ်နော်ငါလည်းရောင်းရောင်းပြီးထူးမိတယ်မင်းကငါသမီးကိုလည်းလိုချင်သေးတယ်ငါကိုလည်းမင်းကမလေးမစားနဲ့ပြီးတော့ငါတို့နှစ်ယောက်သားမနှစ်ယောက်ကြမှာမင်းကခလောက်ဆန်နေသွေးခွဲလိုက်ကောင်ဟဲ့မလုပ်နဲ့မလုပ်နဲ့မင်းတွေ့မယ်မင်းတွေ့မယ်ဟဲ့ကောင်သမီးကရှာနေရလဲဘာမှမရှာဘူးအဲ့လိုထွက်ပြေးအောင်ရှာချင်အောင်ထောင်းရတယ်ဟောလာခွေးသား
မစားမင်းကလည်းတနေ့တနေ့စားလိုက်တော့လိုက်လဲလိုက်ပတ်လိုက်နေပဲအချိန်ကုန်နေတယ်ဟမ်အခုလည်းဆိုင်ကယ်ကိုတိုက်ချွတ်နေပြန်ပြီဘယ်ကိုရှိဦးလဲဦးမလဲပြောပါရွာရဲတော့လို့ပါဗျာဟာရွာရဲတော့ရင်တော်ပဲကွာအဖေသားကိုမှားစရာရှိလို့ဘာမှမလို့လဲဗျာဟိုဘက်ရွာမှာလीအဖေတန်ငယ်ချင်းဥသိန်းစံတိတယ်မလားဘဘဲစရာကွာတိတယ်လीအေးအေးအေးသူ့ရှိမှာဒီနေ့ဓာရပြီတဲ့လာယူပါဆိုလို့သားကိုခိုင်းတာဟာဖေးဟမ်ဟိုဓာရပြန်တယ်ဘာလို့မလို့ဓမြတိုက်မလို့လားအေးရှင်ဘောဟာဒီတို့ချမ်းအောင်ငါသားမေးကွာဓမြကြရင်ငါဓမြကောင်းတော့ဖြစ်နေမဟုတ်တာအိမ်ကဓာကမကောင်းတော့ဘူးမကောင်းတော့သူ့အစ်စ်လောက်ခိုင်းတာဒါဒီနေ့ရပြီဆိုလို့သွားယူခိုင်းတာမသိဘူးလေဖေးရလေဒါပဲဖေးဟမ်ဘယ်ရွာဝေးတယ်တော့ဖေးဘောငါသားရဲ့မင်းမဆိုင်ကယ်တစ်စီးလုံးရှိနေတာပဲဖို့ရှုပ်ဆိုရောက်သွားတဲ့ကိစ္စဖေးကလေဆိုင်ကယ်ကဒီတိုင်းသွားလို့မှမရတာဟုတ်ပါဗျာဆိုင်ကယ်ဒီတိုင်းသွားလို့မရတော့မင်းကဘယ်လိုသွားချင်လို့တော့စီလို့ရတယ်စီစီဟာသဘောပေါက်ပါတယ်ကွာမင်းကဘယ်လိုအလုပ်ကလေးခိုင်းလဲခိုင်းလဲပတ်ဆံကိုဘယ်လိုရမလဲဆိုတော့လှဲ့တွေ့တောင်းနေတဲ့ကောင်ဟုတ်လားရပါတယ်ခေခေရှင်မင်းသားပတ်ဆံတထောင်လောက်ပေးရစမ်းကွာရောက်လာယူဆိုင်ကယ်ကိုလည်းဂယူဆိုင်မအောင်တော့ဆိတ်ချပါမြင်ပါလိတယောက်တည်းဘွေးထားလို့ပေါ့နော်အဲ့လိုပဲအဲ့လိုပဲဟောစဉ်းကြီးရတာစီကြီးပါတယ်မြင်ရဲ့တက်ကနည်းနည်းရလာပြီဆိုတော့ရန်လေးရှောက်လိုက်တာမိုးလို့ပါအဖွားဘုံမှနေတာလဲကျွန်တော်လည်းပို့ပြီမယ်လေနေပါစေမြင်ရဲ့ဖွားအဖွားသွားပါမယ်တို့ကြမင်းအတွက်အနောက်ရှက်ဖြစ်နေပါအောင်အနောက်ရှက်မဖြစ်ပါဘူးဖွားရဲ့ရပါတယ်ဟုတ်ပါတယ်မြင်ရဲ့မြင်းလည်းသွားစရာရှိတယ်နဲ့တူတယ်သွားလိုက်ပါကျွန်တော်သွားစရာရှိတယ်အောင်နောက်မှပဲသွားမှာပေါ့အဖွားရင်လိုက်ပို့ပြီမယ်လေဖွားနော်ပါလို့ကွယ်ပါလို့ကျေးဇူးတင်ပါတယ်။ကျေးဇူးတင်ကြမလို့ပါဘူးဖွားရဲ့။အဲကျွန်တော်ကဒီလိုပဲလမ်းမှာလူကြီးသူမတွေတွေ့လို့ရှိရင်လည်းကူညီနေကြနော်။ဒါသာအာဒါလည်းဘွားဘယ်ရောက်မှနေရလဲ။ဘွားကအေးသားရရောက်သွားမှာလား။အာဒါဘွားလား။ဘွားကအဲ့ဆိုကျွန်တော်သွားရမယ်ပါမိပါမိရဲ့ဟိုဖွားပြဲပြဲလေးနည်းနည်းရှိလို့ထိုင်ပါဟုတ်ပါပါအားကြီးဒီမှာကြည့်စားတော့ပါလေပါခရာလေးရိုးရိုးခရာတော့မဟုတ်ဘူးဘာဘာခရာလဲသူကရိုးရိုးခရာမဟုတ်ဘူးမော်ခရာမော်ခရာဟုတ်တယ်မိဒီမော်ခရာအရာကိုအစွမ်းထက်တယ်ရာဇဝင်လည်းရှိတယ်။ရာဇဝင်ရှိတယ်။ဘယ်လိုရာဇဝင်မျိုးလဲပေါ့။ဒီမော်ခရာရဲ့တက်တန်းကအရန်ကိုနှစ်ပေါင်းကြာခဲ့ပြီမြင်။အရန်အစွမ်းထက်တဲ့မော်ဆရာတယောက်ကစီရင်ခဲ့တာပေါ့။အဲ့ဒီဆရာကြီးတပည့်တွေရှိရနေတဆင့်တဆင့်လက်ဆင့်ကမ်းလာလိုက်တာ။နောက်ဆုံးအဖွားရဲ့ဆရာရှိကိုရောက်လာခဲ့တယ်။အဖွားရဲ့ဆရာမဆုံးခင်မှာအဖွားကိုပေးသွားခဲ့တာပေါ့။ဒီမော်ခရာကအရန်ကိုအစွမ်းထက်တယ်မြည်ရဲ့အရန်စွမ်းတယ်ဘလို့စွမ်းလာလဲပါဒီခရာကိုမှုတ်လိုက်ရင်ကြားတဲ့လူတွေတိုင်းကကြောက်ရွံ့ဖြစ်သွားတယ်နောက်တစ်ချိန်ပြန်မှုတ်လိုက်ရင်လူပြန်ဖြစ်သွားတယ်အဲ့ဒါကြောင့်ဒီခရာကိုမကောင်းတဲ့လူတွေလက်ထက်ကိုရောက်သွားမှာစိုးလို့အဖွားကထိမ့်သိမ့်နေတာပေါ့အခုတော့ဒီခရာလေးကိုငါမျိုးအဖွားပေးလိုက်မယ်ကျွန်တော်ပြီးခဲ့ခြင်းလေဟုတ်တယ်လေငါမြည့်ရဲ့ခွာအသက်ကြီးပြီလေခွာမရှိတော့တဲ့နောက်ပိုင်းမှာဒီခရာလေးကိုမကောင်းတဲ့လူတွေလက်ထဲကိုရောက်သွားတာခွာအရာကိုစိုးရင်အဲ့ဒါကြောင့်လေလူတွေအများကြီးကိုခွာဆန်းသတ်ခဲ့တယ်အခုငါမြည့်ကတော့စိတ်ရင်းစေတနာကောင်းရှိတယ်ဆိုတာအခွားကိုယ်တိုင်မြင်ခဲ့ရပြီလေအဲ့ဒါကြောင့်ဒီခရာလေးကိုဘွားစိတ်ချလက်ချမမီးလက်ထဲကိုအခရရာစီလို့ကျော်ဖြစ်တယ်ဖ
ဖြစ်ပါမလားဖွာရဲ့ဒီလောက်အစွမ်းရှိတဲ့မော်ခရာကြီးကကျွန်တော်လည်းဖြစ်ပါမလားဖြစ်ပါတယ်ငါကြီးရဲ့ခရာလေးကိုလက်ခံပေးပါခင်ကင်းနဲ့တခင်ပဲရှိတယ်။မုံမလင်းသေးဘူးမဲအတန်ကိုစီစီစီတက်နေတာပဲ။နားကိုညင်းနေတာပဲ။အော်ဒါကတော့မီးအေးဟောတာပဲလူချားတာလေ။ကနေ့ကတည်းကတော့လူမသိတော့ဘူး။ရှင်တို့တောက်ခါတော့အတူတူပဲ။မဆက်ချောမတင်တာလက်ချောမတင်ဘူး။ဘောစီမင်းရမြန်ရံဖြစ်နေ။ဘုရားဟောကလာငါလုတ်ဖြင်းတင်ကလာကမပြုံးပြုံးလေးစားနေတယ်မြင်တာဒါသမားကွာ။အေးဟာပြုံးနေပါလေ။ရှင်တို့တောက်ခါတော့ကျွန်မတို့ဆောင်ဖိတ်ခတ်တယ်ဟုတ်လား။အလူရှင်မန်းသိရောမန်းတိုင်ကိုတက်တက်ပြဟဟာတက်သိရင်တက်ပြရမှာပဲကျမလည်းဖြစ်နိုင်ရင်ထမင်းကိုအလန့်လွင့်ပြီးတော့ထူလိုက်ချင်နေတာသိလားအာမင်းတော့ကွာငါတော့လှုပ်လိုက်တော့မယ်လှုပ်ကြည့်စမ်းမလှုပ်ကြည့်စမ်းမပစ္စတော့ပိတ်ချတော့မပိတ်ဘူးငါလှုပ်လိုက်မယ်ကွာလှုပ်ကြည့်စမ်းမလှုပ်ကြည့်စမ်းငါအောင်းမလှုပ်ဘူးလှုပ်စမ်းမအဖေဒီခရာကိုမှုတ်လိုက်ကြားတဲ့လူတွေတိုင်းကကြောက်ရွံ့ဖြစ်သွားတယ်။နောက်တစ်ချိန်ပြန်မှုတ်လိုက်လူပြန်ဖြစ်သွားတယ်။ဟာ။ဒါဆိုမနေ့ကဖွင့်ပြတကယ်ဖြစ်နေပြီပဲ။ဟာ။မအားတော့ဘူး။ဟာ။是的给你嗨这么远这个来着啊我说我说你说吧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 你啊啊没有了哇你们如今要弄了你要你别要弄了哎那姑娘我也在做啊那么的哦阿比娜นาบ่วยจิมาแม่ฉิงน่ะหลุดดีเด้เนาะอ่ะเนมะกูกวนน่ะเลยเนมะตีมาบ่อ๋อโอเคโอเคจั่วบ่เมยจั่วบ่อ๋องาเมียอเมยเด้บาดิเปียวเด้ล่ะเนเนอุซาไปล่ะอุซาไปล่ะบาดิเปียวมาบ่ตีอูอยู่มาอ๋อป๋าอี้บลูผิดตัวเลยบ่ตีบ่เว้ยกูอยู่ตัวเปียวอ่ะโคยอะโคยเอ้ยအခုယူရီညီမလေးလေးပြောစရာရှိတယ်သိလားဟမ်ညောင်ကြားကြီးမကြောင်းမလို့တိတ်ခွေကြီးဘယ်ကောင်းလေးရပါရဲ့ဘယ်ရွာဘယ်မှာဆုံးတာဟောပုပ္ပါကိုကိုကြီးမားကုန်ပြီအခုရလေညီမလေးကဒါတွေအခုချိန်ဒီစဉ်းစားသေးဘူးလေအခုရဲ့ညီမလေးကငငယ်လေးရှိမငယ်တော့ဘူးယူကြားကြီးကမြန်မြန်ယူထားလိုက်နော်ဒါမျိုးကယူထားရင်ဖတ်တင်တယ်
အကိုကြီးအဲ့ဒါဖြစ်ချင်တိုင်းလည်းမဖြစ်ဘူးလေကိုကြီးရဲ့ဘူးစာဘာမှဖြစ်တာလေကိုကြီးရဲ့အေးအဲ့ဒီဘူးစာဘူးစာဆိုရဲ့လူမလိုက်နေယူမအဲ့ဥရဝသာဖန်ဆွဲထားလိုက်အမလေးအကိုကြီးအကိုကြီးညီမပါဒီမှာတွေ့တာဦးအပိုင်ကန်ထားတယ်တိလားအခုတွေ့နေပြီကိုကြီးရဲ့ဒါပေမဲ့ तू ကပြန်မကြိုက်သေးဘူးတိလားဘေးကတွေ့တယ်ဥပါခါပါ ပါတော့လေ အေးဘာကောင်လဲငါတည်းကကဘာရယ်ဆိုနေမသိဘူးလားမမမကိုကြီးမလို့ဥပကောင်ကြီးလမ်းမတွေ့ခဲ့တယ်အဲ့ဒါပြောမလို့သူ့လမ်းမတွေ့ရငါကဘာလို့အဖဘူးကိုရဲ့အခုဥပကောင်ကြီးတွေ့တာလေရင်တွေ့တာလည်းမတူဘူးသီလား तू ကလေစိတ်နာပြောင်းသွားလားမသိဘူးသီလားကိုကြီးအခုလေဟိုပစိုးရို့လဲလူထမိန်လို့ဝင်ခေါင်းကလေပန်းနေဝေးနေအောင်ပန်ပြီးတော့ဟာဤကရလေ तू ရွာလူကြီးပဲဖြစ်လို့လေမိတ်ကက်လိမ့်စားတော့မနဲ့တွေ့ရနော်ကိုကြီးနော်ဟုတ်ဘူးဟုတ်ဘူးအဲ့ကောင်ရွာလူကြီးမလို့ဟောလို့ယူသွားတာဟုတ်တယ်ဟုတ်တယ်ကိုကြီးဘခေါင်ဘခေါင်မြတ်ခုမှလူမှန်နေရာမှဖြစ်သွားတာပေါ့ကွာဟုတ်ပါတော်ကြီးသမီးတို့တုတ်တပွဲလားဒီဘယ်လိုပြောလိုက်တယ်อ๋อตะมี้ก็ตกตะเวลาอูลูกตะมลีปูสีเอ้ยญีเนี่ยงาเนี่ยอัตชินใต้ไม่กว่าบาวตะมี้ตะมี้เนี่ยไม่ต้องซ้ํามาเนี่ยหัวเลยชินน่ะเองเลยตะมี้อ่ะเลยดอลิโอเลยมิมี้ลูกยินเนี่ยอะลูกหนูขอจินน่ะมาวี่ช่างนี่ซูนี่เลยตอยะเลยอะเราไม่ค้านมาเนี่ยหัวยินนี่ตับล่ะแล้วมันเจซ้าตับล่ะเจซ้านี่ปี้ไล่เนี่ยๆๆๆอ๋อมะแน่ลีน่ะเนี่ยเจ็ดเตยโหไม่ရှိหมยาปวยจิเนี่ยตัวโหเว้ยดอลิตะน่องตกตะเวลาเอ้ยลงนี่บิมาวลีမမလေးတိလာအတုတ်တွေပါကြိုက်တာမဟုတ်ဘူးဒါပေမဲ့လေမောင်ကြီးမျက်နှာနဲ့မလို့အတုတ်ကိုလာစားတာတိလာပြန်သုံးခွဲထုတ်ပါဦးမမလေးနော်ဟုတ်ကဲ့ထားပါဘောတားရေရှက်ရှက်တော့လေအော်ဘူးဒီဘူးဒီဟင်္ဂါလေးပါခတ်ပြင်မယ်လို့မမေအကျန်သမီးကြိုက်သေးတယ်မြများထက်ပြလိုက်နော်ဟုတ်ရတုံတုံလေးကိုရဖောက်တယ်နော်ရမဖောက်တယ်မဟုတ်လေဒေါ်လေးရှမအတုတ်အမြဲလာစားနေတယ်ဖောက်တယ်လို့ဟဲ့นี่ไอ้สกาดันจ้าอะไรชัวตองไปอ่ะอู้ตาสายแจ่ฉันอยู่อ่ะปี้ญินไล่เตะเฮ้ดอลี่ดอลี่เนี่ยมาจองมวยย่ะล่ะจองဆိုတဲ့မျိုးอ่ะมวยလို့ကောင်းတယ်မျိုးမဟုတ်ဘူးเนาะจองอ่ะฉีป่ายแน่ๆจองฉีဆိုတာเปาะๆเนี่ยแน่น่ะจองมาฉีป่อรองแน่เด้ดอลี่ไม่มวยแน่น่ะวะไม่มวยป่าวเอ้ยไม่มีเอ้ยลูฉีแน่น่ะบาเว้ยเฮ้เนี่ยไม่รู้เปล่าตริษันจองเปล่าล่ะติอยู่เลยดอปุ๊สิเปล่าล่ะမဟုတ်ဘူးญาง้าเอาซ้อมเปล่าน่ะล่ะเด้เปล่าน่ะล่ะอ๋ออาชีพมาပြောเนี่ยเด้ပြောနေတာဗောအကြောင်းပြောတာလေဒေါ်ဘူးစိကိုပြောတာမှာမဟုတ်တာမလေးဟဲ့တော်ကြပါတော့နင်တို့အတုံးစားမှလာရန်ဖြစ်ဖို့လာကြတာလားဟဲ့ခင်ဗျာဘာမှမလုပ်မိမိ तू ပြောနေတာလေမလေး तू ရွေးတော့မိမိခေါ်ပြန်ပြီကစားရဲ့တွားချလိုက်စမ်းပါတယ်လေးစိတ်ရပါကြဟောင်းလေးခင်ဗျာလေးနင်နာတက်ပြီနော်น้องเลบูบูดีป่ะล่ะป่ะๆฮัลโหลครับดูยมลีหมองลีเนี่ยญาญญาหลุดล่ะไม่รู้อะตกก็นี่ซ่าดาวไม่ซ่าอยู่ไปแค่มาปี้ล่ะไม่ๆๆๆยาดาจิไล่ตายาดาจิไล่ตาตกก็เลยหาได้แหละหนูนี่แหละเอ๊ะยาดาจิอ่ะเว้ยจองจีนน่ะนันดาเลยอ่ะลวยลุเฮ้นี่บลู่เปล่าทำไมลีลาเนี่ยจองจีนน่ะยาหลุดล่ะบาไม่รู้แหละงาเนาะตีขั้นนี่แล้วเนาะงาจะกั๊กป้าไล่นะเนาะนี่ကပ္ပါကပ္ပါဒီမှာလက်ပါတယ်ပြန်ပေါက်လိုက်မှာပေါ့ဟာလားငါပြတကယ်ထုတ်ကြလိုက်ရနေလာလိုက်လက်ပါလားမလေးစားစားလို့ပြန်စားစားပြန်စိတ်လို့เปลี่ยนละละปองนาม่อเนี่ยนักขันนี่ก็กวนละเอาไว้เปลี่ยนละต่อไปหรองั้นแล้วนี่ก็ตุ้ยจินลุโลส่องนี่ล่ะฮะบากิสะนั่นก็ตุ้ยจินอ่ะละโอ้บากิสะมาละอฉิกิสะบ่ฮะนี่อ่ะเลยลาไล่ด่าเว้ยงงเม็ดเสร็จป่ะเนี่ยฮะเอาเปลี่ยนฉิบป่ะเนาะงั้นละกูลุ้ลุ้อ๋อไม่ลุ้ปูฮะงั้นก็ฉิดเตะลุ้ပြောมาเว้ยงาลุ้มาเตียวไม่เห็นว่ะไม่ก้าวเนาะงั้นละกูลุ้ลุ้ပြောนี่เห็นตัวแล้วปูก้าวน่ะบ่ฮะงาก็นินฉิดเตะลุ้ไม่ยอมเพียงงาก็ไม่ลุ้ปูลุ้ลุ้งั้นละกูอ๋อไม่ลุ้ปูฮะอ๋อไม่ลุ้ปูฮะเฮ้ยกองเลยแหละบ่ลุ้ไล่ซะอิญญีมา
给你打完了。这什么呢？嘿，我改哪了？我多改哪了？哎，多改哪了？好比，你个改看见了，没说你阿妈啦？阿妈，阿妈改看见阿妈？哈，狗妈没见阿妈喽？你懂吗？哎呦，你那叫做你那叫了，骗什么？骗吧不？我讲我要搞个咩我一点我买别话去搞个咩？搞个咩？你买呢？你屋里老板叫了喏？你他妈干的叫死呀没？你朋友阿不多打头了？你进来嘞？你嘛阿叫对？进来阿叫对谁阿没？你买呢？来，你呀。阿妈，你来啦！不要啊！我来过了啊！打不了！我来呀！啊，这老松马达了，阿里讲呢，老王没办在屋，俺松马达比吧。阿们来屋来耶，屋来松马达路达呗，屋来怎么样嘞？屋来是个盐拿超达呗，来嘛乌鸦牛酸呢嘞，牛酸了乌鸦是盐米都不包了嘛，阿叫屋来有拉带呢。哦嘛，弟妹屋来。好嘞。大的米么讲也米吧讲呢，喏，弟的米这样过了么松马奶不啦？屋来。好嘞。的米这样的么松马奶，原来欧秋也木得欧没。哦，好嘅，好嘅，好嘅。你来啦，别！我叫你拍拍棉花，你都卡呗。我没对你嘛哈，你来加班没对账呢嘛呢？卡吧了，来人给你啥吧？来表。别耽误了。身上你也留表啥来了？哦，你身上你加了，我没上来呢，我可别了呢。身上你，看哪啥？加班。我可别玩了哈，你来。身上你，路那么白没路？我可别玩了哈。嘿，我拍拍哪里没？ 俺那么粗呢，都结束了，没了。哦，都搞完了。
ကျောင်းမသိဘူးကျောင်းကတည်းကလုံးဝမသိဘူးအမသိဘူးပြောလို့ရမလားကွာဒါပေါ်တဲ့တဲ့ကိစ္စမဟုတ်ကွာမိန်းကလေးတယောက်ရဲ့အိန္ဒိယကိုပြက်ပြောင်းလုပ်တဲ့ကိစ္စကောနားလေလားဟာဒုက္ခပါပဲဒီကိစ္စတကယ်ကိုအကြီးအကျယ်ဖြစ်သွားပြီဗျာမိန်းကလေးတယောက်ရဲ့အိန္ဒိယတွေရောဘာတွေရောကျုပ်တကယ်မသိဘူးကျုပ်ဘာမှကောမသိဘူးဘာမသိဘူးလေဟမ်လမ်းမပေါ်မှာရှင်းနေကြမှာနဲ့နှစ်ယောက်ထဲရှာလေရှင်းမလို့မတူလို့မလဲဒီမှာရှင်းကမဟုတ်ဆုံးဘူးကျမလေးရေပေါ်တော့မတတ်မှုတည်းအပြိုလေးရှင်။ဘာပြိုတော့ရရင်နဲ့ပြိုတာလား။ရှင်မမရရင်ကတော့ဟုတ်တယ်လေ။အခုကြီးတွေ့တာ။ဟာမရဘူးကွာ။အခါကမြူလာပြောတယ်။မင်းယောက်ျားမဟုတ်ဘူးလား။တတိမရှိဘူးလား။အမှန်တိုင်းမင်းဝန်မခံရဘူးလား။တရားမောကြောင်းနေပြီလား။ဘာတရားမောကြောင်းပါလေ။ကျုံမဟုတ်ပါဘူးလို့ဆိုနေမှခမရတာရှက်စရာကောင်းပါပြီ။ဟုတ်တယ်ဗျာ။ကျုံလုံးတယ်။ဗျာဝေးခဲ့တယ်။ကျုံမစိုးနဲ့ဒင်းကိုအုပ်တယ်ဆိုတာမှန်တယ်။ဒါမလို့ကျုံစိတ်ဆန္ဒအရာလောက်တာမဟုတ်ဘူး။ကျုံတသိမှဆန္ဒမရှိဘူး။ဘခဘာလဲမင်းတနာဘာလကားလေဟုတ်တယ်လေမင်းစိတ်ဆန္ဒအရာလောက်တာမဟုတ်ဘူးဆိုတော့ငါညမပဲအဲ့ဒါတော့သူ့ဘိုင်းပဲကျုံလည်းမသိဘူးသူ့ဘိုင်းတွေ့တာတွေ့တာဘခမင်းအကြောင်းကိုငါကောင်းကောင်းသိမင်းကငါ့လိုရွာလူကြီးနေအောင်ရဖို့အတွက်လည်းမင်းစိတ်ပြီးတော့ကြံနေတယ်အခုငါညမကိုလည်းမင်းဟာတို့ရှုံးမှာတဲ့ကောင်ကမင်းတို့တိတ်ကြံနေတဲ့ကောင်ပဲခမားနေရရာလူမျိုးကိုလည်းကျုံမလို့ခြင်းဘူးအယူလည်းမထဘူးနော်ခမရညမောင်လေလေရွှေထွက်နေမစိတော့ကစိတ်မဝင်စားဘူးရှင်လုံးလုံးအခုကြီးအခုကြီးတို့ကြီးလေတယ်ပြည့်တယ်ပြည့်တော့ညီမတို့လောဝက်ကျင်းတဲ့ခုတော့ဟာလို့ရဲ့စစ်ချားရတောင်းမှပါလေဒီလိုက်ပါမှချားရတောင်းမှဆံလို့လက်အဖေကိုလေကျင်းလည်းမကျင်းနိုင်ဘူးခွင့်လည်းမလွတ်ဘူးဟေးခွင့်မလွတ်နဲ့ငါတို့ကလည်းမတောင်းမှဘူးမတောင်းမှနဲ့ဟာပူစီဒါမျိုးတော့ခွင့်မလွတ်နဲ့မိမတရားကိုအရှက်ရအောင်လုပ်တာငါအမျိုးသမီးတို့ကလည်းမခံနိုင်ဘူးဟုတ်တယ်မင်းပေးဒါတော့မကောင်းဘူးအာမခင်ရနဲ့ဗျာဒုက္ခပါပဲပြဿနာအရင်းကြီးဘာမှမသိပဲနဲ့ဇွတ်ထောက်ခံနေတော့တာပဲခင်ဗျားတို့ကလေစိတ်ဓာတ်ကိုယ်ကမကောင်းတာအမေတူသားသားတို့အမေတွေတစ်စက်မှမကောင်းတဲ့အမျိုးတွေငါတို့စိတ်ဓာတ်မကောင်းဘူးငါတို့ဘာလုပ်ဟုတ်တယ်လေခင်ဗျားတို့ကပြဿနာအကြီးသေးဘာမှမသိပဲနဲ့ဒီလူကြီးဘက်ကဇွတ်ပက်လိုက်လိုက်ပါပါဦးလေးရဦးလေးလောက်တာဟုတ်မဟုတ်တာဟုတ်တုံးရောက်မှာလေမထိနဲ့ဘာဖြစ်ရောခမရောဘယ်ထဲရောခမရောခမပါဟုတ်ကြီးဟုတ်မှာတယ်ဟေးမင်းမိတ်တော်တော်ကြာပါလေဘာလဲလေရေးတယ်မှဒီလင်ဒာယူတယောက်ကလင်လူနေသေးတယ်ဘခမင်းရလဲမှားသေးတယ်မင်းလေသာအထက်စီးရနေမမလျှော့ပါလားဟုတ်တယ်လေမလျှော့နိုင်ဘူးတုံးကမားမမမားတာတုံးကတော့ခင်းမှုဆိုင်ဘူးကောင်းပြီအဲ့တော့မင်းတို့တော့ထုံးကျိန်နေတဲ့ကခုံးနေမင်းလေမင်းငါညမောင်မဆုံးတဲ့အောက်တယ်ဆိုတာဟုတ်ကလားမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်အေးဟုတ်တယ်ဆိုရင်သွားပြီဒါပဲငါလိုချင်တာအဲ့ဒါပဲအဲ့တော့မင်းမှအပြစ်ရှိတဲ့အတွက်ဓွာလူကြီးတယောက်နဲ့မင်းကအပြစ်ပေးမယ်မင်းတိုက်တဲ့ပြစ်ပေးခါယူမယ်မင်းငါညမရှေ့မှာဒူးထောက်ပြီးတောင်းမှရမယ်ဟမ်ကဘလို့ဟာလေမတောင်းမှနေပြီလားရတယ်မတောင်းမှနေလည်းရတယ်ဒီကတောင်းမှရင်လည်းငါညှို့တက်ပြီးတော့ရက်စခတ်မှအခုပို့လိုက်ရမယ်ပြီးရတယ်ကျေးပေတော့ရောက်ကြည့်ဦးလေ။မြေရတာတောင်းမှနေတာ။ငါတို့အဲ့ဒီလိုရွာလူကြီးနေနဲ့ပေးတဲ့အပြစ်ကိုမခံယူဘူးဆိုရင်ငါရဲစခန်းမှာအမှုပွင့်မယ်။အဲ့လိုအမှုပွင့်ရင်မတူးသိခါကြမလဲ။တရွာလုံးရမျက်နှာကိုလေလို့သားဖောက်မလို့ကြည့်မလဲ။အဲ့ဒါကိုလေလို့စဉ်းစား။ဒါပဲ။တောင်းဖို့ရှည်လေ။သူကသပိအသာဒူးထောက်ပြီးတောင်းတာ။အင်ဂျင်ရဲ့နေလောက်တာပါကွာ။ကျေးပေလောက်တာလေ။ကျေးပေတောင်းစီပေါ့။အာမင်းညမကိုဒူးထောက်ပြီးငါတောင်းမှန်းမင်းဒါဆိုရှင်းတတ်တယ်နော်မင်းဘုရားလေအားလုံးကလည်းရှင်းတော့ငါတောင်းမှန်းတောင်းမှန်းလေတောင်းမှန်းလားနားမရလို့ပါရပြလားเฮ้ยทําไมซ่าอ่ะเอ้ยไม่ซ่าหรอกตะมี้อ่ะทําไมทําไมอ่ะไม่เนี่ยเลยไม่ซ่าอ๋อทําไมอ่ะปกติไม่ซ่าหรอกสิจ๊ะมาอยู่ที่ไข่มาป้อเอ้ไอ้นี่มะเนี่ยกิจสาโอ้ต้วยมีรู้สิอะเป้ดอซาเนี่ยถั่วตัวกว่าบ้ามาเลยซ่าจังเลยไม่ใช่ตะมี้ปกติตะมี้อ่ะมีซ่าเลยทําไมอ่ะไอ้กิจสาโอ้ไม่ไล่ไปไม่รู้ไม่เอาตะมี้ตูรู้อ่ะอะเป้โหลูกจ้าเรมาอะเป้มาน้าโชว์ด่าโชว์ปิ้นไล่ด่าဖေဖေရဲ့တမီးလည်းမကျေနပ်ပြီမဲ့ချစ်စာကိုရှေ့စေမုန်းစာကိုတူစေတဲ့မေးလိုက်ပါဖေဖေရဲ့နော်အေးငါတမီးကမေးလို့ရချင်ရမယ်အဖေကမရဘူးအဖေရဲ့မာနကိုချိုးထားတဲ့ကောင်လေးလေမေးဖို့နေနေသာသာတွေးလိုက်လို့ရှင်ကိုဒီကောင်လေးကိုသတ်ချင်တာတခုခုကိုလှုပ်လိုက်ရမှာကိုအဖေကျေနပ်မှာကွာဖေဖေမလုပ်ပါနဲ့သူကရွာလူကြီးဆိုအရှိန်ဝါရှိရယ်လေဖေဖေပဲအထင်နာမှာပေါ့အေးအဲ့ဒီလက်နဲ့သူတို့လက်ထဲရှိနေလို့ပေါ့ကွာဟမ်ဘာအဆင်မှမရှိဘာမှနားမလဲတဲ့အကောင်ကြီးကရွာမှာလူကြီးဆိုပြီးအုပ်ချုပ်နေကြတာဖေမေတွေ့မေအဲ့ဒီလက်နဲ့ကိုလေအဖေမရရအောင်လှုပ်ပြမယ်ဟာဘလို့ပေးဟ
哦，那怎么样嘞？对吧？月嘛，六级月的钱啊，交六千，啊，赔啊，六级赔月嘛，啊，赔他六级赔了了，真的变多一波瓜。嘿嘿，后生的门路，目光路，月长一波瓜。我那六级赔了了哩，门路没月路没好苦，那水龙的庙路没交的把比差嘛门路。给嘛赔赔耶，多大的有效？他们啥家伙，都没了白啥的呗。哎呦，啥没？不嘛，里里出多少两滴白沙瓦的，啥没？英姐，哎，俺们没忙活，到家，你也在帮你努力堆积吧。哦，俺们俺们这样的嘛。哦，你也弄你家属没？天哈，几爷说的哈？那想不着我，俺们来车来玩了。爸妈还没上？上呢，我哈，你那俺们来车来路线，你路的那这苦嘛路线，阿龙阿龙。来他不你你的大哩，你那个那原来嘛，就是这样，不要再这样跑步。我一把哈没骗来吗？还不是没骗来嘛呀？我说在南北地上打仗的，你看我那皮皮完了，南北的跑路老多，我就这么说。我身上也都飘他来了。你身上了嘞？都说家里比哈，南北的南北没有跟那样的身上的。嘿嘿，俺都嫌你娃歪。啊，你身上的家里出来讲，都跑飘飘了吧？做不好，我批评完了。那身上的人喽？今天嘛，留心点喏。嗯，哎，你也把路过来。我骗他们来么？不好的。哈，你把你表娘来。不好，你给我批评完了。哦，路你路路。你批评别没别啊？你给我骗他们。路哦，别没。别哦，吃的吃的。哈，你给谁了呢？有讲多少遍有